ပြောနေတာဖြစ်တယ်ဒီနေ့မှလည်းဖျားရဲ့ခေါ်ခြင်းအကြောင်းကိုပြောနေတာဖြစ်တယ်ဒီနေ့မှလည်းဖျားရဲ့ခေါ်ခြင်းအတွက်ဖျားရဲ့ပြင်ဆင်ခြင်းအကြောင်းကိုကျွန်မပြောပြသွားချင်တာဖြစ်တယ်ဖျားသခင်ကသူခေါ်တဲ့အရာအတွက်ကျွန်မတို့ကိုအမြဲတမ်းပြင်ဆင်တယ်ကျွန်မတို့ကြည့်ကြည့်ပါ ဆရာဝန်တယောက်တောင်မှဆရာဝန်ဖြစ်လာဖို့ရန်အတွက်ပြင်ဆင်ခြင်းကာလအကြာကြီးသွားရပါတယ်၅နှစ်တိတိဆရာဝန်နဲ့ပတ်သက်တဲ့ဈေးပညာနဲ့ပတ်သက်တဲ့အရာတွေကိုသင်ကြားရတယ်ပြီးတဲ့အခါမှလည်းချက်ချင်းဆရာဝန်ဖြစ်သေးပါဘူး၅နှစ်ပြီးသွားတဲ့အခါမှလည်းဆေးရုံမှာ house ဆင်းရပါသေးတယ်ပြန်ပြီးတော့အလုပ်တင်အနေနဲ့ဝင်လို့ရသေးတယ်ပြီးတဲ့အခါမှပဲဆရာဝန်တယောက်ဖြစ်လှုပ်ဆောင်ခွင့်ရ ပြင်ဆင်ရကာလကတကယ်ကိုကြာပါတယ်ပြင်ဆင်ရကာလဆိုတာဘေးအရာအတွက်မဆိုရှိတယ်ဒီလိုပဲကျမတို့တက်တာထဲမှာလေဖះခေါ်တဲ့ခေါ်ခြင်းထဲမှာမတက်ရက်လာနိုင်ဖို့အတွက်ဖះကပြင်ဆင်နေဆိုတာကိုမမေ့စေချင်ချို့လူတွေကဖះကိုပြင်ဆင်နေတဲ့ကာလကိုတီးမခံနိုင်တဲ့အတွက်ကိုဖះပြင်ဆင်တဲ့ကာလကိုတကယ်ဖះပို့ဆောင်တဲ့ကာလလို့ထင်မှတ်ပြီးတော့ ဘာကြောင့်ဖျားခင်ကဒီလိုခက်ခဲနေကြုံတွေ့စေရတယ်ငါ့ကိုဖျားခင်စွန့်သွားပြီလားဆိုပြီးတော့နားမလေပဲနဲ့တီးမခံနိုင်ဘဲနဲ့နောက်ပြန်လှည့်သွားတဲ့သူချို့ရှိဟုတ်ပါတယ်ဒီခါလေးမှပြင်ဆင်ရကာလကပို့ပြီးကြမ်းတမ်းတတ်တယ်တကယ်ကာလနဲ့မတူဘဲနဲ့ပို့ပြီးခက်ခဲတတ်တယ်ဥပမာဆာမွေးဖြေတယ်ဆိုဆာမွေးဝဲမှာဖြေရတဲ့မိကုံးကဆဲခုပဲဒါပေမဲ့ပြင်ဆင်ရတဲ့အခါမှာမိကုံးအခုတရားလ
ီထဲကချို့ဝဲပါလာတယ်ပြင်စင်တဲ့အရာကပို့ပြီးတော့ခက်ခဲတယ်ဖရဲခိုးခြင်းနဲ့သွားတဲ့အခါမှာလဲကိုယ့်ကိုဖရဲပြင်စင်တဲ့အရာကပို့ပြီးခက်ခဲကြမ်းတမ်းတက်တယ်အမေဖရဲတခင်ပြင်စင်ခြင်းကကျမတို့ကိုဖရဲထားတဲ့နေရာကိုရောက်ဖို့ပုံသွင်းပေးတာဖြစ်ပါတယ်ကျမတို့တက်တာမှာလဲဖရဲတခင်ကျမတို့ကိုပြင်စင်တာပြင်စင်ခြင်းခံရလေလေကျမတို့ပို့ပြီးတော့ဖရားသုံးတဲ့အခါမှာကျမတို့ပုံကြလေးလေးပဲအဲ့ကိုယ်ပြင်ဆင်ရကာလကိုမငြီးတွားပါနဲ့ကိုယ်ပြင်ဆင်ရကာလကိုဆုံးရှုံးပြီလို့လည်းမထင်နေပါနဲ့ကျမတို့တော့ဆောင်းတဲ့အခါကျမအခက်ခဲချိုးရင်လည်းကြုံရလူတွေကျမဝေဖန်တာတွေကျမကြုံရလူတွေချိုးကျမကိုမကောင်းပြောတာတွေကျမကြုံရအဲ့ဒီအခါကျမစိတ်ပြတ်တဲ့အခါကျမကိုကျမရဲ့ဝိညာဉ်ကောင်းဆောင်ဘာပြောလဲဆိုတော့စရာရေးအဲ့ဒါမင်းကိုပြင်စင်တာပဲရှိသေးတယ်။နောက်ဒီချက်ပို့ပြီးတော့စိုးတဲ့ဝေဖန်မှုတွေလာနိုင်တယ်။ဒါမှမဟုတ်ရင်လည်းလူတွေမျက်နှာမကြည့်ဘဲနဲ့ဖျားမင်းကိုလှုပ်စေတာဖြစ်နိုင်တယ်။ဒါကြောင့်မို့လို့ဒီပြင်စင်မှုကာလမှာတီးခံမှာပြုပြင်ခြင်းခံယူပါ။ကျေးဇူးတော်ပဲ။ကျွန်မအဲ့ဒါတွေကိုစိတ်ဆိုးပြီးတော့ဖျားသခင်ကိုလက်မလွတ်ဘဲနဲ့ဆက်လုပ်ခဲ့လို့သာ။အခုချိန်မှာတော့ကျွန်မအဲ့တုန်းကပြင်စင်ခဲ့တာဖြစ်တဲ့အတွက်လူတွေကျမကိုဝေဖန်သည်ဖြစ်စေမကောင်းပြောသည်ဖြစ်စေနားမလဲဘဲနဲ့ပြောသည်ဖြစ်စေကျမမခံစားတော့ဘူးဖြစ်တယ်လူရဲ့မျက်နှာကိုကြည့်ပြီးအမှုတော်ဆောင်ရင်ကျမဒီနေ့ဒီနေရာထိတောင်ရောက်လာမှာမဟုတ်ဒါပေမဲ့ဘာကြမ်းမဖျားကျမကိုပြင်ဆင်ခဲ့တဲ့အတွက်ခုချိန်မှာကျမပုံကြစွာနဲ့လှုပ်ဆောင်နိုင်တာဖြစ်တယ်အဲ့တော့ဖျားကပုံမသွင်းဘဲနဲ့ချီးမမြောက်ဖျားပုံသွင်းခြင်းခံရတာတင်ချီးမြောက်ခြင်းခံရဖို့ဖြစ်တယ်ဖခင်ဘလို့နေရာတွေမှာပုံသွင်းလဲ။နံပါတ်၁ဖခင်ပုံသွင်းတဲ့နေရာကတော့စကြက်မှာဖြစ်တယ်။စကြက်ကျန်းစာတွေမှာကျွန်တော်တို့ကြည့်ကြည့်တဲ့အခါတိုးတွေကိုထိန်းနေခေါင်းဆောင်တွေမောရှေတို့လိုဒါဝိတ်တို့လိုခေါင်းဆောင်တွေကစကြက်မှာအကြာကြီးနေထိုင်ခဲ့ရတဲ့လူတွေဖြစ်တယ်။တိုးတွေကိုထိန်းရင်းနဲ့ပြောရမယ်ဆိုရင်တော့မြက်ခင်းပြင်လိုနေရာမျိုးဟောအဲ့နေရာတွေမှာသူတို့ဟာနှစ်ပေါင်းများစွာနေခဲ့မိုးရှိဆိုရင်နှစ်40တိုးချောင်းရင်းနဲ့စကြက်မှာသူနေရတယ်စကြက်ဆိုတဲ့နေရာဘလို့နေရာမျိုးလဲစကြက်ဆိုတဲ့နေရာကလေဘယ်သူမှမရှိတဲ့နေရာဖြစ်တယ်အဲ့တော့ကျမတို့ဘုရားသခင်ဘလို့နေရာမှာပုံသွင်းလဲဘယ်သူမှမရှိတဲ့နေရာဒီမှာကျမတို့ကိုပုံသွင်းတတ်တယ်ဘယ်သူမှမရှိဘူးလူတွေ ਨੇ ဝေးကွာတဲ့နေရာအထီးကျန်တဲ့နေရာအထီးကျန်တဲ့ဆိုတာကကိုပြောပြလို့ဘယ်သူမှပြောပြလို့မရတဲ့ချင်းနေနဲ့ကျမတို့ကိုဘုရားသခင်ကပုံသွင်းတယ်။က
cuma zaman mana, cuma kongsong pilih dek ha, luriu we kubaga ni kuni biar amyar. Tapi, kui petanari ku, tu umah biar biar lumia. Kali mah, ngai petanau jadi ru nama leh, ru petanari tu be suitan kan ni rabelu, tengah untuk mili cing ni si. Tapi, piaga cuma air teh mah pung tuan ni, bahu pung tuan le, tu bobi aku dapu. Cuma angin lain luriu dah lay biar ni mesuhi. Luriya bobi cuma cuma cishu ni le turiya bobi angin tu ama bo. Eru cuma balu ale. Piyat kentah mah cuma angin muri jualare. Cuma yang wujud gangsaun ni si mah cuma biar biar. Teru alu ebi ro acha bedu mah cuma biar biar lumia. Acha luri biar biar lu cing ko wepan wepan mau wepan teru tu angin tu azilin. Eru piyat aku be bobi aku bo pialare. Eru aga cuma aku piyat kent pung tuan ni lah. Eru ten le kalau mian ten terdama sejalu ni amu mah. Luri ni wek api. Teacher ni ngap tu mah nama lebu suri ni amai yang ni. Piyatin upong tuan ni lah pade. Tuh bobi miko aku dapu ya. Piyat kenteng upong tuan ni. Tetapi long ter nama tu mah masih be mama hawa. Aku cuma suri no cuma rogo no kunyi biro no lusang biro luri niai polare tu dua. Murah he mah lusang ni luri pola. Ayeh nongar masih upi pade. Padahal mah masih. Kalau dekah mah kote yau tebe luar. Murah sang kote yau tebe. Bahaya lo lo kote yau tebe. Ero suggest suri ayah, tenti yau teh si ayah. Ten kuku kuwe aku yare. Bahaya lo lo kurai me lo yare suri ayam yupsi de. Dah me eri ayam mah. Piaga tengu, tugu aku tapuyan dua, pung tuan ni. Ame, dudi ani ne suggest suri ayah luri ti me piumu mesir ni apsi de. Dahwe ka, tore u tehye ne. Wanita cendera yang luar, tu tak kaya. Tapi berdua mah tu go torai lo mampu apa? Berdua mah tu go mampu. Tapi kalau aku tadi tu tak ada, ah lo ngah show lo tang-tang, dahwe tang-tang suri, kong pihak. Tapi dahwe kah senjam. Ngarah mahu tak kaya, aku torai mah cai mau mian mian suang ngah tak kaya. Bibi, itu mah berdua mah bawa ngah macam mana? Aku leter entah dari mana. Luri, ati mampu mu makan yang ada cai ni, jom yang lain. Ada piat kaya tengok. Pung tuan ni cemcer. Biar kita tengok pujian ni le, ache. Cuma tadi malay, cuma kaum hodra luri dra amyai apukah baby lopi kiri yarishi. Cuma kaum zon si kan kiri. Tapi an ozia kaum zabe ay luri. Cuma Jesus dene luram tu koma biar ubir. Tapi le biar kita tetap cuma alu jongkai na. Cuma ti de. Ay luri, ma biar jen lu mahu. Biar tetap tu luri nunggu payah pira. Papa lo le, cuma bobi payah aku, aku dah lagu yang tu. Payah tu kengu be, cuma bobi lo tu yang mana aku be syarat bu, tu siaga ni lara compliment, tu siaga ni lara apa sekarang, cuci sekarang aku be mualin tapur payah tembira. Macam senja cipa, akelu dah cuma ada luri cimu amu gol, ayah sangat de luri apa ni mesuhi, cuma luci na aku me lay lodo ma, luci na aku de amu rosam zuraga, belum ma payah cina aku de lumu pelan ay mu. Perayaan cuma luar jenah luar dia murah sama pesisir, tuh jenah luar dia murah sama pesisir ni. Tapi cuma luar dia cuma mugo sahaja ni masangga kain. Orang tengok le piat kena sejama pujian lagi. Luar itu cuma cuma mu, tapi cici mama ni luar dia, tapi betul mama mienmu, betul mama thank you mama piu, betul kamu tolai dah mama piu. Tapi macam selalu ni pa, tapi ni mah piat kena topi atau cimia ada cimia lagi macam. Hallelujah. Golian ni tak yari cengyau lah lagi meh. Eri kajian tengah ready pun nabi. Tengah asentem pun nabi. Piyah tu kengye a cengyau lah ye. Piyah lode ayaga alun lapa macam ni. Ame, eri pun aku suggest suri ni apa le. Luri mati ni tak boleh diwenyari ni. Dahwe ka cinti ni wuni ni tak dah. Berdua mati lah. Cuma rata tarik malay. Luri mati ni tak boleh diwenyari. Wujud tak boleh diwenyari. Budu mah sama sahrang wiji kakeke deh lupa, budu mah yau mah mahu, bapak lu lesa cuma, amiran assembly ni deh yau bau ni lupa deh, ame, tapi budu mah mati deh tai poy deh cuma tai yare, ingla kare mape nain lu, suatang kare chini siye, mita kare mape nain lu, suatang he yare chini siye, mana piane bahasa siya mah mesi lu, wiji ayang kakeke deh chini siye, tapi budu mah mati, noga ni wunkan ni aro payah deh kau mian deh. Piyad kan tau panen esemcete, yongji jene cuma tau, you know, yongji jene cuma wongkan, yongji jene cuma selabi cilen lene. Tergile piyad tau pan bide, tu aceh, yau dekama, piyad kan tau pan jene yau lah. Tapi tu mama tibu cete.
ဒါပေမဲ့ပဘူးမမသိဘိမဲ့တင့်ကိုဖျားသခင်ကအဲ့ဒီမှာတိုက်ပွဲဝင်စေခြင်းအဖြစ်တင့်ဟာဘာဖြစ်လာလဲတင့်ဟာတန်မာလာတယ်တင့်ဟာပို့ပြီးရဲရင်လာတယ်ဟာလေလုယာအာမင်အဲ့တော့ကျမရဲ့အသက်တာမှာဖျားသခင်ကကျမအခုလုံနေတဲ့အရာတွေကျမလုံနိုင်တာကျမတန်မာတာကျမရဲရင်လာသည်ဖျားသခင်အများကြီးကျမကိုပုံသွင်းခဲ့လို့ဘယ်သူမှမသိတဲ့နေရာမှာဘယ်သူမှမသိတဲ့တိုက်ပွဲတွေကိုကျမတိုက်ခဲ့လို့
ားသခင်တွင်တင်ခဲ့တဲ့အရာတွေကိုနာခံခြင်းနဲ့ယုံကြည်ခြင်းနဲ့ကြော်ဖြတ်ခဲ့လို့ဖြစ်တယ်။မိစေလည်းဒီတိုင်းပဲ။လူတွေမမြင်မှာဒါပေမဲ့ကိစ္စမရှိ။သူတို့မြင်လာလဲမမြင်တာဟာဘာမှတင့်ကိုအပြောင်းလဲဖြစ်စေမှာမဟုတ်။အရေးကြီးတာကဖခင်သခင်မြင်တဲ့အရာဖြစ်နေတယ်။အာမင်။ဖခင်တင့်ကိုကြည်နေတယ်။ဖခင်တင့်ကိုဆောင်ပြီးတော့ကြည်နေတာဖြစ်တဲ့အတွက်အဲ့ဒီမှာမှန်ကန်တဲ့နှလုံးသားနဲ့ဆက်လက်ပြီးတော့လှုပ်ဆောင်နေပါ။အာမင်။ဒုတိယနေရာဖခင်သခင်တင်းနေချင်မှပြုပြင်တဲ့ဒုတိယနေရာကတော့ twin ဖြစ်တယ်။ပထမနေရာပါလေစကြက်။ဒုတိယနေရာကတော့ twin။ twin ဆိုတဲ့နေရာကတော့ယောသက်ကြုံခဲ့တဲ့နေရာပါ။ယောသက်ကအကိုရရဲ့သူ့ကို twin ထဲမှာပြစ်ချခဲ့တယ်။ twin ဆိုတဲ့အရာဟာဖခင်သခင်ပြုပြင်ခြင်းရှိတဲ့အရာ။ twin ကတော့ဘယ်သူမှတော့မနေချင်ပါဘူး။မွန်းချက်တဲ့အရာ။ဘေးမှာသွားလို့မရဘူး။လူတွေညှင်းပယ်ခြင်းကိုခံရတဲ့အရာဖြစ်တယ်။ကျမတို့သက်သားတွေမှာလည်းဘုရားကကျမတို့ကိုအဲ့လိုကာလမျိုးပို့ဆောင်တတ်တယ်။လူတွေညင်းပယ်ခြင်းခံရကိုလို့တာအကောင်းဒါပေမဲ့လူတွေကမမြင်ဘူး။ကိုကိုမကောင်းမြင်တယ်။ညင်းပယ် reject လုပ်တယ်။အထင်လွဲတယ်။ကျမလည်းအထင်လွဲမှုတွေများစွာကြုံခဲ့ရတယ်။ကျမတို့အသင်းတော်မှာကျမတို့လှုပ်ဆောင်တဲ့ DMC အသင်းတော်မှာကဘာသာစကား6ခုလောက်ကျမတို့ language အမျိုးမျိုးနဲ့ဝတ်ပြုကိုးကွယ်တာဖြစ်တယ်အင်္ဂလိပ်တရုတ်နေပေါ်အင်ဒီဘာသာမြန်မာပြီးရင်ကျမတို့ Tamil ပေါ့နော်ဘာသာစကား6ခုနဲ့ကျမတို့ဝတ်ပြုကိုးကွယ်တယ်အဲ့တော့ဒီနေရာမှာတယောက်နဲ့တယောက်လည်းနားလည်မှုလွဲတာတွေအများကြီးရှိတယ်တခါတည်းမှာကျမတို့ကိုအပြစ်မြင်တဲ့အချိန်တွေရှိတယ်အဲ့လိုပြောလို့သူတို့ကတော့လူကောင်းနေပါတကယ်ဖျောက်ချစ်တယ်ဒါမဲ့လေခါချာမတူယဉ်ကျေးမှုမတူအတွေးခုံမတူတဲ့အခါမှာအမြဲ misunderstanding ပေါ့နော်တယောက်နဲ့တယောက်နားလည်မှုလွဲတာတွေဖြစ်တဲ့အချိန်တွေရှိဒါမဲ့လေအဲ့ဒီကာလကိုဖျားခင်ကျမကိုဖျက်တမ်းခိုင်းတာဟာကျမတိုးတက်ဖို့ဖြစ်တယ်ဘာဖြစ်လာလဲကျမကလူတွေညင်းပေမဲ့လူတွေကကိုယ့်ကိုအမြင်ဆောင်ပေမဲ့ဆက်ပြီးတော့ကျမရဲ့ခွန်အားကိုဖျားရဲ့အထေတွေကယူဖို့ဖြစ်လာအကျမလူလက်ခံလို့ပဲဖရားအတွက်လုပ်တာမဟုတ်ဘူးကိုယ်လက်မခံလဲကိုယ်ကိုမကောင်းပြောလဲဆက်လက်ပြီးတော့လုံနေစေပဲဖြစ်တယ်အဲ့တော့ဘာဖြစ်လာလဲအဲ့ဒီလူတွေကကိုယ်ပြန်ပြီးတော့လေးစားလာရတယ်အရင်တော့ကတော့ကျမစပြီးမှုတော့ဆောင်တဲ့ချိန်မှာအသက်18နှစ်လေးကလေးပဲရှိသေးတယ်အားလုံးကကိုယ်ကလေးလိုပဲမြင်လာထင်လဲနည်းနည်းတော့သိရင်လည်းသိမှာပေါ့နော်ပြောလို့တော့မရဘူးဒါမဲ့အခုချိန်မှာတော့အဲ့လိုမျိုးမဟုတ်တော့ကိုယ်သီးခံခြင်းရင့်ကျက်ခြင်းလူတွေပေါ်မှာကောင်းမွန်စွာပြန်လေတုံ့ပြန်ခြင်းအဲ့ဒီအရာတွေကဘာဖြစ်လာစီလဲတယောက်နဲ့တယောက်ကြားထဲမှာနားလည်မှုတွေတိဆောက်ဖို့ရန်အတွက်ဖြစ်လာတယ်အဲ့တော့မိတ်ဆွေသင်ရဲ့သက်သားထဲမှာကဲလို့တွင်းလို့အရာမျိုးမှတင်သွားရတယ်လူတွေတယောက်နားမလည်ဘူးအထင်မြင်လွဲတယ်သူတို့ကမကောင်းလို့တော့မဟုတ်ပါဘူးဒါမဲ့သင်နဲ့သူတို့နဲ့မတူတဲ့အတွက်ကြောင့်တဲ့ကိုအထင်မြင်လွဲတဲ့အရာတွေကြုံတွေ့ရရင်လည်းဆက်ပြီးတော့အဲ့ဒီကာလမှာဖရာသခင်ဝင်အားကိုပါအံ့ဩစရာကောင်းတာအဲ့လိုမျိုးလှုပ်တဲ့အရာကယောသက်အတွက်ဖရာထားထားတဲ့ပန်းနိုင်ကိုရောက်ဖို့ရန်အတွက်ဖြစ်လာတယ်ယောသက်အေဂုတုပြည်ကိုရောက်ဖို့ရန်အတွက်ဖြစ်လာတယ်အာမင်အဲ့တခါဒီမှာကျမတို့ twin ဆိုတဲ့ကာလကိုဖြတ်သန်းတာဟာအကြောင်းမဲမဟုတ်ပါဘူးဖရာသခင်ကဘေးအရာတစ်ခုကိုမှကျမတို့အတွက်အလကားမဖြစ်စေဘူးဖြစ်သူရဲ့ plan ကအမြဲတမ်းအနားမှာရှိနေပြီးသားပဲဖြစ်တယ်။ twin ဆိုတဲ့အရာကတစ္ဆာဖောက်ချင်းခံရတဲ့အရာဖြစ်တယ်။ချို့လူတွေတစ္ဆာဖောက်ချင်းခံရတယ်။ကြုံရလိမ့်မယ်။ twin ဆိုတဲ့နေရာကဆုံးရှုံးမှုတွေကြုံရတဲ့အရာဖြစ်တယ်။ရောသက်အတွက်သူ့ရဲ့ angel အဖေပေးထားတဲ့အယောင်သူ့စုံလင်တဲ့ angel ပေးလိုက်ရတဲ့နေရာသူ့ရဲ့ angel လူယူသွားတဲ့နေရာဆုံးရှုံးမှုတွေဘဝမှာဆုံးရှုံးမှုတွေမကြုံရဘူးလို့ကျမအာမမခံ
ကျမကိုယ်တိုင်ကြုံခဲ့ဖူးတယ်ဆုံးရှုံးမှုတွေဒါပေမဲ့အဲ့ဒါအဆုံးမဟုတ်အဲ့ဒါကဖခင်သခင်တင့်ကိုပြန်ပေးမယ့်နေရာအာမင်ယောသက်ကသူ့ရဲ့အင်ကြီးပေးလိုက်ရပေမဲ့သူဟာဘယင်ခံဆိုတဲ့နေရာကိုပျောက်ဖို့ရန်အတွက်ဖြစ်လာတယ်ဟာလေလုယာအဲ့ဒီပြင် twin ဆိုတဲ့နေရာမှာကျမတို့အတွက်ကိုယ့်ရဲ့မိသားစုတွေနဲ့ဝေးကွာခြင်းဆိုတဲ့အရာတွေလည်းရှိနေတယ်ယောသက်ကသူ့ရဲ့အကိုတွေနဲ့အဲ့ဒီနေရာမှာတနေရာစီခွဲခွာလိုက်ရတယ်သူ့ကိုတီးတန့်ဖယ်ပလိုက်တယ်ဒီခါတည်းမှာကျမတို့တက်တာတွေမှာလည်းလူတွေနဲ့တီးတန့်ဖယ်ခြင်းခံရတယ်တငယ်ချင်းချို့တွေရဲ့ဂျားတွေရတော့လကောက်မိသားစုဝင်တွေနဲ့တီးတန့်ဖယားခင်ဖယ်လိုက်တဲ့အချိန်တွေရှိတယ်ဖယားတီးတန့်ဖယ်တာအခြားကြောင့်မဟုတ်ပါဘူးကျမတို့ကိုတီးတန့်ဖယားပုံသွင်းခြင်းလို့သူတို့နဲ့မတူတဲ့ပုံစံနဲ့ဖယားတင့်ကိုပုံသွင်းခြင်းလို့ဖြစ်တယ်ကျမအမှုတော်စဆောင်တဲ့အချိန်မှာတငယ်ချင်းချို့မိတ်ဆွေအချို့တွေဖះခင်အဆက်အသွယ်ဖြတ်ဖို့ပြောတယ်။အချို့တော့လူတွေနဲ့မပေါင်းသင့်ဖို့ဖះပြောတယ်။ကျမနားမလည်နိုင်ဘူးဖះအချစ်ချင်းမြတ်တာဖះပဲ။လူတွေကိုချစ်ခိုင်းရမှာမဟုတ်ဘူးလား။ဘာလို့ဆက်သွယ်ဖြတ်ခိုင်းရတာလဲ။ဘာလို့သူတို့နဲ့မပေါင်းသင့်ခိုင်းတာလဲ။ဖះကျမကိုတည်တံပုံသွင်းခြင်းလို့။အာမင်။ပြန်ပြီးတော့ခုချိန်မှာသူတို့တွေနဲ့စကားပြောလို့ရတယ်ဆက်သွယ်ဒါပေမဲ့ကျမကကျမရဲ့နှလုံးသားကဖះအပေါ်မှာလုံလုံဖြစ်သွားပြီ။အမေဆွေတင်းရဲ့နှလုံးသားသူ့အပေါ်မှာပဲလုံလုံဖြစ်လာဖို့ရန်အတွက်ဖခင်ကတင်းကို twin ဆိုတဲ့နေရာမှာပုံသွင်းလိုက်မယ်။အာမင်။လူတွေဘလို့ပဲတင်းကိုစွန့်ပစ်ပါစေ၊ကဲ့ရဲ့ပါစေ၊နားမလည်မှုတွေတစ္ဆာဖောက်မှုတွေကြုံရပါစေ။အဲ့ဒါတင်းရဲ့ဘဝကအဆုံးမဟုတ်သေး။သူက"အိုးငါရဲ့ဘဝရောဒီနေရာမှာဆုံးပါပြီ။ငါဘဝမှာဘယ်သူမှလည်းငါအနာမှာမရှိကြ။"အမေဆွေဖခင်တယောက်လုံးတင်းအတွက်ရှိပါသေးတယ်။ဘာဖြစ်လို့တင်းဘဝဆုံးရမှာလဲ။ Hallelujah.အာမင်တတိယအနေနဲ့ဖျားခင်ပုံသွင်းတဲ့နောက်ထပ်တနေရာကတော့ဗာလေထောင်အမလေးဆဲမရေနော်တနေရာမှာနေလို့မကောင်းတဲ့နေရာတွေပဲဟလာစကြက်တို့ twin တို့နောက်တစ်ခုကတော့ထောင်ထောင်ကဖျားခင်ပုံသွင်းတဲ့နေရာယောသက်ကိုကြည့်ပါယောသက်ဟာထောင်ကြခဲ့တယ်အဲ့ဒီထောင်ကသူတယောက်ပဲစံစာတွေမှာပုံကိုတွေထဲမှာသူတယောက်ပဲကြုံရတာမဟုတ်ပါဘူးကျမတို့ကြည့်ကြည့်မယ်ဆိုရင်ယေရမိလည်းထောင်ကြတယ်ပေတရုယောဟန်ပေါလုတီတူတွေအားလုံးကထောင်ဆိုတဲ့ကာလကိုဖြတ်တန်းခဲ့ရတဲ့လူတွေဖြစ်တယ်။အဲ့ဒီထောင်ဆိုတဲ့နေရာဟာချုံနောင်ချင်းခံရတဲ့နေရာချုံနောင်ချင်းခံရတဲ့နေရာဆိုတာတနည်းအားဖြင့်ပြောမယ်ဆိုကိုလှုပ်ချင်တာလှုပ်ခွင့်မရတဲ့နေရာကျမတို့ဘဝမှာလည်းထောင်လိုပဲကိုလှုပ်ချင်တာတွေအကောင့်ထေဖို့ခွင့်မရဖန်တီးခွင့်မရဘဲနဲ့ချုံနောင်ချင်းပေါ့နော်ဒါပဲလှုပ်ရမယ်ဆိုပြီးတော့ကန့်သက်ချင်းခံရတဲ့ကာလလူတိုင်းဖြတ်တန်းရပါတယ်။ကျမဘောမှာလူချို့ရဲ့ကျမကို limit လုပ်တယ်ဒါမလုပ်အောင်ဒါမလုပ်အောင်ဒါမလုပ်အောင်ဒါဒီလိုမျိုးလုပ်ခွင့်မရှိဘူးဆိုပြီးကန့်သက်ခြင်းခံရတဲ့အချိန်ရှိခဲ့ပါတယ်။တင်တယောက်တည်းမဟုတ်ပါဘူးကျမလည်းကြုံရတယ်။အကယ်လို့မိတ်ဆွေမကြုံရသေးရင်လည်းကြုံရကောင်းကြုံရနိုင်တယ်။ဒီခေတ်ကြီးရဲ့လူငယ်တွေကပြောတတ်တယ်ငါ့ဟိုဘသူမှကန့်သက်လို့မရဘူး။ဒါပေမဲ့မိတ်ဆွေသိလားအချို့သောအချိန်တွေကတင့်ကိုကန့်သက်ပလိုက်တဲ့အချိန်တွေရှိတယ်အဲ့ဒီကာလောက်ဖះအကြောင်းမဲ့ကျမတို့ကိုဖြတ်တန်းစီတာမဟုတ်ပါဘူးအာမင်အဲ့လိုမျိုးဘာမှဖန်တီးခွင့်မရှိလှုပ်ခွင့်မရှိဒီနေရာမှာကျမတို့ရဲ့အသက်ရှင်ကြမ်းပါလေငါဖះအတွက်အသက်ရှင်နေတာဆိုရက်ရည်ရွယ်ချက်နဲ့သွားဖို့ဖြစ်တယ်ဘာမှလှုပ်ခွင့်မရကျမကိုကျမတခါလေးမှာငါလုံနေတဲ့အရာတွေကငါတိတိပူပြီးလှုပ်ချင်တယ်ဒါမဲ့လုတ်ခွေမရအခုလို covid 19ဖြစ်တဲ့အခါမှာကြည်ကြည်ပါထောင်ထဲရောက်နေတယ်လို့ပဲဟုတ်တယ်မလားအိမ်ထဲမှာနေနေရပေမဲ့ဘာမှကိုလုတ်ချင်တာလုတ်ခွေမရဖန်တီးခွေမရတဲ့အခြေအနေမျိုးဖြစ်တယ်ဖြတ်တန်းရပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာသိဖို့ကငါဖះအတွက်အသက်ရှင်နေရဖြစ်တယ်ဖះငါ့ကိုကြုံခိုင်းရင်ငါကြုံမယ်ဒါပေမဲ့ထောင်ထဲမှာရှိနေရင်တော့ငါတယောက်တည်းမဟုတ်ဘူးငါဖះနဲ့ဖြစ်တယ် hallelujah ဟဲ့ထောင်ကာလပြီးသွားရင်တော့ဖះခင်ကတင့်ကိုအောင်ဘွေရနန်းတော်ရဲ့ပူဆောင်ပေးမှဖြစ်တယ်။ဖရာသခင်ရဲ့လမ်းပြခြင်းရှိကိုရှိနေတယ်။အဲ့တော့ထောင်ကတင်အကြောင်းမဲ့ကြုံရတာမဟုတ်ဘူး။ပြောပါငါဘဝမှာကြုံရတဲ့အရာဘေးအရာကမှအကြောင်းမဲ့ကြုံရတာမဟုတ်ဘူး။အာမင်။အဲ့တော့ဖန်တီးခွင့်မရလှုပ်ခွင့်မရတဲ့နေရာမှာပင်လေတင်ကလက်မလျှော့ပဲဖရာကိုတင်ဆက်ပြီးတော့အားကိုးမယ်။ဖရာသခင်ကိုတင်မျှော်ကြည့်မယ်။တင်ရဲ့ယုံကြည်မှုအားကိုးရာကဖရာသခင်ပဲဆက်ဖြစ်မယ်ဆိုရင်ဖះခင်ကအဲ့ဒီအခြေအနေထဲကနေပြီးတော့မိတ်ဆွေကိုပို့ဆောင်มาဖြစ်တယ်။ဖះကလေကျမတို့ရဲ့နှလုံးသားကိုစစ်တယ်။ကျမတို့နှလုံးသားပြဿနာနဲ့ကြုံရလို့ကျမတို့နှလုံးသားကချုံနောင်မှုတွေနဲ့ကြုံရလို့သူ့အပေါ်မှာလက်လျှော့သွားမလားဆိုတာကြည့်နေတယ်။
Cuma biar ek, kalau COVID 19 cuma ini mah teh tapi mem, cuma di ayah jangan mulu cuma saya mem biar buat pada, cuma selalu biro payah dekian jiwa jadi zaman poyan tu atas seni oma be, tapi payah dekian hari kalah biro, tapi betul leh suara gua tibi, tapi gua biar lebih cium yang mah pada, Hallelujah, Amin, er be aje ni kah, mesti gua payah ni wido poyan tu mem pada seni, tahun sura kalah kah. Kalau cenari ko panti ko meyabi me, tenyu muri amnya isi ni apa je? Nengcha tapu rata tenyu aare. Oh, wunkan tapu yang rata tenyu aare. Payah ye aluro wunkan tapu. Ayen awal kalau cenar kalau lu yai no payah aluro wunkan siapa yang malu? Ko lu nebe ko usang dua lu yai. Tapi aku lu mew cung namjeng kaya re cima so no ko ko ye aluro payah ye aluro be ko usah be wunkan yai re cini apa doai. Amin. Cuma lu dekali tanya wo lori, ko lori pi zombu de payah, lori pi zonjeng bukan tapu tanya juga amin. Hallelujah. Amin. Ero di niat tau niat, cuma lu pahamnya adale. Payah ke ha kala amiu pungzen amiu ne, cuma lu ku posang barai. Nauten nama li niat ro, to to sura niat ro, moshi piatan ke yar. Moshi ne itri la lori ha, to re mana li zin le yar. Moshi korang leh ni lese, tore mah tu jam je ni piatan ke yar. Tosure ni agaro, piawa mesuhe, lune ni ya mahoba. Ko ni mesin ni ya ya terku. Ko tua pura ni ya maho. Cuma ro buah malay, ko malu pura ya, mah tua pura ni ya itu. Piar kena jen ni aw. Cuma ro ko tua kain ni kalah isi. Hallelujah. Amin. Ro Malaysia ni ngan macam aku murusam ni kah. Cuma nama lembu, cuma belum ni murusam lembu tiu. Tapi pihak yang cuma singkori, cuma malu naik ni ya, malu pudi ni ayari, sabiu boyan tu singkori. Cuma saat jam biru logji ye, tapi pihak ye lantai amun ye tu tuarai, itu ikan luri ulat to iya mah pihak ali, di ni mah mood ini, no terkali tu rugu lantai ari, di ni mah sekian coba lu piopi, nak ni jalur sih ni a shui so itu ikan luri lai shui ari apa sih bar, tu cici main solusian, pihak lantai ari atang tuarai ari ni a, tu cuma rugu pihak kengah. Tu lampir ada time itu arbi, bahagian nama lembu, lampi bu, dah me tu lampir ada time cerita lanjut si lane, atau dama, pihak kita doa lazim je nama cerita, amen. Cuma mati bu, cuci arre, anak itu away ji cuma nama le, dah me cuma tiri ayar khushi, cuma lampir ni le tu si. Eh pihak kita tu sahsi, eh pihak kita account zone lampir ada tu cerita. Ame, retain tak dah ni mah? To ayam mah, piala kena retain. Tu naku, atau naa thau mi light up boyan tuan, donzen mah piala. Ame, ero to sura ayam mah teruri ham mana mugu saya re, itu rela luri. Kau ni ngan di piala kena, terbawa lu mana mugu cajui. Ero to ayam mah, tenen cuma piala tengah ni lari, nampai lakna thau panjang ni kanza ame. Mana pihak ni mah bahasa Jawa mesuarumati, bahasa Arab mesuarumati. Tapi aku kalah atau rupiahu secalu yare. Hallelujah. Cuma atas tarikh mah, muijine patah piro. Nyai rori cima kaumji mishi. Tapi meli, lore akakarai mah pihak kuati thapan. Alu kalam yule pihatan kaya. Ena bahatin bile, bahasa rupiahu mah secatapu. Pihak kendi, ayah katanya thapan esempi desa cuma nahlela. Rasa macam mana lawang wijin yang patut disemak bu, aku tiba je, aku tu cuma, macam si di pihak si, macam si di pihak si, cuma yang cijen ni biasa pula, paham tu, paham lu le, cuma yang teri mati ye, pihak kan cuma apa mati sah si ke de, niaya ni mula kena lu ke bibi pihak de, naga malu pihak kan lu bini ni so cuma sejajar, ame, rasa macam to ayam mati ni cuma pihak kan ga, bibi ni, pung tu ni. Dini itu dini longlaw terlalu be, dini itu dini tua lah nain terlalu. Pihak kengah kosong pusing ne kalap je de. Tapi tetap longlaw ini pungsan ne tengah tua mampu hubau. Tengah wujud de pihak keng kauji biri kalah ya lah me, pusing ne kalah ya lah me. Ame kanan zawari saya de kalah itu la luri cuma ada lube. Tengah le pihak keng biri kauji mengalari cuy waswa kanzar de kalah ya lah. Tapi pihak keng bahjam lu cuma ruku to iya ku pusing le. Pihak keng cuma ruye. Yang jijang aku bantuin jangan lupa deh. Cuma aku pihak yang lazy jangan lupa deh. Amin. Atau pihak yang senjeng juga jaga. Apa beram hobi, dan beram hobi. Nama dengi ni cuma aku tension beri lupa deh. Cuma aku pihak ni masai ni ayari kanza jadi, dua kori kanyu jadi attitude. Ada alam tension pihak tau beri boyan tuan.
number 2 အနေနဲ့ ကတော့ ကျမတို့ရဲ့ အသက်တာ ထဲ မှာ ရင့်ကျက်မှု နဲ့ တိုးတက်မှု တွေ ရရှိ လာ စေ ချင်လို့ grow ဖြစ် လာ စေ ချင်လို့ အကယ်လို့ ကျမတို့က suggest လို့ နေရာ မျိုး twin လို့ နေရာ မျိုး ထောင်း လို့ နေရာ မျိုး ကျမတို့ တိုး လို့ နေရာ မျိုးကို မ တွား ဘူး ဆိုရင် ဘယ်တော့ မှ ရင့်ကျက် လာ မှာ မဟုတ် ဘူး ती खंजन सो भाले ती लामा मोबु साउंड साइन चेंज सो भाले चमारु नाले मामा हो भैया चमारु को कैरेक्टर काउंट नहीं लूरे पिसे चेने आमे चमारु अत्तड़ा को भैया देखेंगा खाई मारे यंचटे लूरे पिसे चेने ताजाम भैया देखें चमारु को काला म्यू म्यू मा पोंग तोएं नीरे अरे पोंग तोएं चेंग काउंसों खाईयूबा ဖျားသခင် အပေါ်မှာ အားကိုးခြင်း လူတွေထက် အခြေအနေတွေထက် ဖျား အပေါ်မှာ အားကိုးခြင်း ဖြစ်တယ် အဲ့ဒီအတွက် ကာလ အမျိုးမျိုးကို ဖျား ပို့ဆောင် ပေးရမှာပဲ အဲကြောင့်မို့ အဲ့ဒီ ကာလမှာ သူ စိတ် မပြတ်ပါနဲ့ hallelujah နောက်ထပ်တစ်ခု နံပါတ် 4 အနေနဲ့ကတော့ ကျမ အရင် သဘောကြရ အဲ့ဒါပါလေဆို တင့် ကို နေရာ ချပေးခြင်းလို့ ဖြစ်တယ် အဲ့တော့ တင့် ready ဖြစ်ဖို့ အတွက် ဖျား ပြုတ်ပြင်းနေတယ် အဲ့တော့ ဖျားသခင် ပြုတ်ပြင်းနေ သူတွေဟာ ဖျား ချစ်လို့ပါ ဖျားကချစ်တော်မူသောသားတွေကိုစုံမလေးလို့ပြောထားပါတယ်။အာမင်။အဲ့တော့ဖျားသခင်တဲ့မုန်းလို့ဒါတွေကြုံတွေ့စီတာမဟုတ်ဘူး။တဲ့ကိုချစ်တဲ့အတွက်ကြောင့်ပြုတ်ပြနေတာဖြစ်တယ်။ဟာလေလုယာ။အဲ့တော့ကျမတို့ဖျားသခင်ရဲ့ပြင်ဆင်ခြင်းကိုသိပြီးဖျားရဲ့ခေါ်ခြင်းကိုအဆုံးထိတိုင်အောင်သွားနိုင်တဲ့သူတွေဖြစ်ပါစေလို့အယက်ချင်းစီတိုင်းကိုဆုတောင်းပေးပါတယ်။အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ